အားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့M4ပေါ်ဆောင်ပလုံးချန်နယ်ကနေပြန်လည်လို့ကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးမှာကယူနိုက်တက်ကိုဝေယူနိုင်ဖို့ပြန်လည်ကြိုးစားလာဖို့ရရှိတဲ့ဆော်ရီယင်းနီမြို့နယ်သူတွေရဲ့အကြောင်းပါမန်ချက်စတာယူနိုက်တက်အသင်းကိုဝေယူနိုင်ဖို့အတွက်ရုံလောက်တဲ့ငွေကြေးတွေရရှိလာစေဖို့ဆော်ရီတစ်ထည့်အနေနဲ့နျူကာဆယ်အသင်းကိုလက်လွတ်သွားဖို့ရှိလာနိုင်
နေနဲ့မန်ချက်စတာယူနိုက်တက်အသင်းကိုဝယ်ယူဖို့အရှင်ကလေးကစိတ်ဝင်စားခဲ့ပေမဲ့အသင်းဘက်ကရောင်းချလို့ခြင်းမရှိတာကြောင့်အခက်တွေးခဲ့ရတာဖြစ်ပါတယ်။အခုချိန်မှာတော့ကလေးစားမိသားစုအနေနဲ့အသင်းကိုရောင်းချဖို့လမ်းဖွင့်လိုက်တာဖြစ်ပါတယ်။အားကစားရေးရနဲ့စီးပွားရေးဆိုင်ရာကျွမ်းကျင်သူချက်ဝင်ကတော့မန်ချက်စတာတက်ကိုဝယ်ယူနိုင်ဖို့အတွက်ဆော်ရီသတိအနေနဲ့လည်းအခွင့်အရေးတွေရှိနေပါတယ်။ယူနိုက်တက်ကိုဝယ်ယူနိုင်ဖို့အတွက်နျူကာဆယ်ကိုရောင်းချသွားမှသာပိုပြီးအဆင်ပြေနိုင်မယ်လို့သုံးသပ်ပြောဆိုခဲ့ပါတယ်။ဆော်ရီယင်းနီမြို့နယ်သူတွေအနေနဲ့2018တုန်းကတည်းက2019တုန်းကတည်းကယူနိုက်တက်ကိုဝယ်ယူဖို့တော့ခံလန့်ခဲ့မှုပါတယ်။ကမ်းလမ်းမှုတွေပယ်ချခံပြီးနောက်မှာတော့အမျိုးကဆယ်အသင်းကိုအားအသင်းပေါ်ရဈေးနှုန်းနဲ့အတူဝယ်ယူသွားခဲ့တာလည်းဖြစ်ပါတယ်။ Sorry အားကစားဝန်ကြီးကလည်းယင်းနီမြို့နယ်တဲ့သူတွေအနေနဲ့ Liverpool သို့မဟုတ် Manchester United အသင်းတွေကိုဝယ်ယူဖို့ရှိလာရင်ငွေကြေးထောက်ပံ့မှုတွေပြုလုပ်ပေးသွားမယ်လို့ပြောဆိုလာခဲ့ပါတယ်။ဟုတ်ကဲ့ပါအကြောင်းအရာလေးကတော့ဒီလောက်ပါပဲခင်ဗျာ။ဒါဆိုရင်တော့ဆင်ပြေတဲ့ဆိုရင်ကျွန်တော်တို့ရဲ့ M Football Zone ဘောလုံးချန်နယ်လေးကို Like and Subscribe လုပ်ထားပေးပါဦး။ဒီနေ့က Notify Bell လို့လည်းနှိပ်ပေးထားပါအောင်ခင်ဗျာ။အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်။